ဘောဇာတက္ကရာ2520ခုနှစ်ရသောမုလတိကျော်10ရက်အမျိုးသားနေ့ရန်ကုန်မြို့ရန်ကင်းတိုင်းနဲ့မိုးကောင်းမြတ်စွာဘုရားအယံအတွန်းရှိဓမ္မယုံကြီးအရိယဓမ္မယုံကြီး၌တိပိဋကဒရမတိ၄ပါးအားပူဇော်သောတိပိဋကပူဇာမင်္ဂလာကောင်းမှုကုသိုလ်တပင်၌ဟောကြားအပ်သည့်သစ္စာ၄ပါးတရားလို့ဒီလိုပဲဘာဟောလိုက်ကြလဲတိပိဋကဆရာတော်ကဘာဟောလဲသစ္စာ၄ပါးတရားဟောတယ်တာပြောကြပြီတော့ကိုင်းပြောတဲ့အတိုင်းသစ္စာ၄ပါးလေဒီဆိုတော့ဘုရားကြီးကမြန်မာပြည်ကဗုဒ္ဓဘာသာအမျိုးသားအမျိုးသမီးတွေအန္တပုထုဇဉ်အဖြစ်ကလွတ်မြောက်ကလျာဏပုထုဇဉ်အဖြစ်သို့ရောက်နိုင်အောင်ဆိုပြီးတော့လေ့လာကြဖို့နော်နှုတ်ထဲဆောင်ပြီးတော့ရွတ်ဖတ်လေ့လာသွားကြဖို့ပွားများကြဖို့ဆိုပြီးတော့ခန္ဓာအာယတနာဓာတ်သစ္စာလင်းက10ပုဒ်ရေးခဲ့တယ်ခန္ဓာ၅ပါးနဲ့ပတ်သက်၍တရားလုံးတွေစိတ်စေတသိက်ရုပ်အကုန်လုံးပရမတ္ထတရားလုံးတွေဖော်နေရတဲ့အတွက်ခန္ဓာပိုင်းမှာလင်းက9ပုဒ်ရှိသွားပါတယ်အာယတနာပိုင်းကတစ်ပုဒ်ဓာတ်တစ်ပိုင်းဓာတ်ပိုင်းကတစ်ပုဒ်သစ္စာပိုင်းကတစ်ပုဒ်နောက်ပိုင်းအဲ့ဒီ10ခုမြောက်သစ္စာလင်းကမှာနှလုံးသွင်းကြည့်ကြရအောင်သရောဘုရားကြီးကဗာရေးလိုက်အတွန်းရှိစွာဘယ်မြကြလိတခါတရံမဖောက်ပြန်ပဲအစဉ်မြဲကိုသစ္စာဆို၏ကဘာဂတိကြောခြင်းနဲ့ကြောအချိန်တွေကြာခြင်းတိုင်းကြာဘလောက်ပဲကြာတဲ့ကြာခြင်းနဲ့ကြာပါစေမိမိရဲ့ပိရဏတ္ထသင်္ခတ္တတန္တာပတ္ထဝိပရိနာမတ္ထအစရှိတဲ့သစ္စာ၄ပါးမှာတပါး၌အနဲ့၄ချက်စီရှိကြအဲဒီလိုမိမိတို့မှာရှိရင်းစွဲတဘာဝတ္တ၄မျိုးကပြောင်းလဲပြီးတပါးသောအချင်းအရာအဖြစ်မဖြစ်ဘဲနဲ့ဒီ၄မျိုးနဲ့သာအမြဲဖြစ်လို့အတွန်းရှိစွာဘယ်မြကြာလဲတခါတရံမဖောက်ပြန်ပဲအစဉ်မြဲကိုသစ္စာဆို၏ဒီတရားတွေကိုသစ္စာလို့ဘာကြောင့်ခေါ်ရအချိန်ကာလဘလောက်ကြာစေကမူတစ်ကြိမ်တစ်ခါတစ်ကြိမ်တစ်ပံတရားတစ်ခါမြတ်မိမိတို့ဤပိရဏတ္ထသင်္ကတ္တစသောအ내သဘောမှာပြောင်းလဲ၍မဖြစ်ပဲဖြစ်တိုင်းဟာမိမိတို့ရဲ့ပိရဏတ္ထသင်္ကတ္တတန္တာပတ္ထအစရှိသောသဘောတို့နဲ့သာအမြဲတစေဖြစ်ပွားတတ်သောကြောင့်သစ္စာခေါ်တယ်ဒါလို့ပြောလိုက်ပါတဲ့ဆိုတော့ဘုရားကြီးကအတွန်းရှိစွာဘယ်မြကြာလဲတခါတရံမပေါက်ပြန်ပဲအစဉ်မြဲကိုသစ္စာဆို၏ထိုသစ္စာကလေးတွေပြ၏အဲ့ဒီသစ္စာဆိုတဲ့တရားဒီ၄မျိုးရှိတယ်၄ပါးတယုတ်အမှန်ထုတ်သောဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာမာတိကခင်းလိုက်သစ္စာ၄ပါးပြောပြသမ်းမှာအမိရဲ့ပြောပြသမ်းမှာအမောင်းရဲ့ဆိုရဲ့တမ်းပြီးတော့ဒီအတိုင်းပြောလိုက်ပါဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာဒါသစ္စာ၄ပါးပဲလို့ပြောပါကောင်းပြီဒုက္ခသစ္စာဆိုတာဘာခေါ်တယ်လဲသမုဒယသစ္စာဆိုတာဘာခေါ်တယ်လဲនិရောဓသစ္စာဆိုတာဘာခေါ်တယ်လဲမဂ္ဂသစ္စာဘာခေါ်တယ်လဲပြဿနာ၄ချက်တက်မေးလိုက်မယ်မေးခဲ့တော့ခန္ဓာ၅လီဘုံလောကီကိုဒုက္ခဆို၏လောကီခန္ဓာ၅ပါးဒုက္ခသစ္စာခေါ်ပါတယ်လို့သာဖြေလိုက်ပါထိုဒုက္ခကြောင့်ပွားထိုဒုက္ခပေါင်းပွားကြောင့်အမှုလောဘစုမှာသမုဒယအမည်ရ၏လောကီခန္ဓာ၅ပါးဖြစ်ပွားကြောင့်ဖြစ်တဲ့ကာမတဏှာဘဝတဏှာ
ဝိဘဝတဏှာလို့အကျဉ်းချုပ်အားဖြင့်သုံးပါကာမတဏှာဘဝတဏှာဝိဘဝတဏှာဆိုတာဒိဋ္ဌိမပါပဲတတ်မဲ့ယုံတတ်မဲ့တဲ့ဒိဋ္ဌိကတဝိပယုတ်လောဘမျိုးကာမတဏှာလို့ခေါ်ပြီးတော့ဒိဋ္ဌိနဲ့တွဲဖက်ပြီးဖြစ်တဲ့လောဘသတ္တတဒိဋ္ဌိနဲ့တွဲဖက်ပြီးတော့ဖြစ်တဲ့လောဘဘဝတဏှာဥစ္စေဒဒိဋ္ဌိနဲ့တွဲဖက်ပြီးဖြစ်တဲ့လောဘဝိဘဝတဏှာဒါလို့ခေါ်ပါအဲ့ဒီကာမတဏှာဘဝတဏှာဝိဘဝတဏှာအကျဉ်းအားဖြင့်သုံးပါအကျေပွားရင်တရား၈ပါးသောတဏှာလောဘတရား၈ပါးပါတဏှာ၃တန်အရင်ကအာကာတန်နဲ့မြောက်ခုနပြောတဲ့ကာမတဏှာဘဝတဏှာဝိဘဝတဏှာဆိုတဲ့ဒီတဏှာ၃ပါးမှာတပါးလေအာယုံ6ပါးနဲ့မြောက်ပါတဲ့ဘာဖြစ်လို့ကာမတဏှာကလည်းပဲယူပါယုံကိုအာယုံပြုရဖြစ်တဲ့ကာမတဏှာသတ္တာယုံကိုအာယုံပြုရဖြစ်တဲ့ကာမတဏှာခန္ဓာယုံကိုအာယုံပြုရဖြစ်တဲ့ကာမတဏှာရတာယုံကိုအာယုံပြုရဖြစ်တဲ့ကာမတဏှာဖွတ်တဘာယုံကိုအာယုံပြုရကာမတဏှာဓမ္မယုံကိုအာယုံပြုရကာမတဏှာလို့ကာမတဏှာက6မျိုးရှိတယ်ပြီးတော့ထို့အတူပဲဘဝတဏှာကလည်းပဲအာယုံလိုက်ပြီးတော့ရူပတဏှာသတ္တတဏှာကန္တတဏှာရတတဏှာဖွတ်တဘာတဏှာဓမ္မတဏှာလို့သူကလည်း6မျိုးဝိဘဝတဏှာဥစ္စေဒဒိဋ္ဌိနဲ့တွဲဖက်ဖြစ်တဲ့တဏှာလောဘကလည်းပဲအာယုံတို့လိုက်ယူ6ပါးရူပတဏှာသတ္တတဏှာကန္တတဏှာရတတဏှာဖွတ်တဘာတဏှာဓမ္မတဏှာ၃တန်အရင်ခံအာကာတန်နဲ့မြောက်အာဆိုတာအာယုံ6ပါးနဲ့မြောက်ပြပါဆိုတော့ကာမတဏှာက6ပါးဘဝတဏှာက6ပါးဝိဘဝတဏှာ6ပါးဖြစ်ပြီး18ပါးကိုမှကာလ3ပါးနဲ့မြောက်ပြပါအတိတ်တုန်းကဖြစ်ခဲ့တာကလည်းပဲတဏှာ18ပါးပစ္စုပန်တော့လောဆယ်ဖြစ်နေတာကလည်းပဲတဏှာ18ပါးအနာဂတ်နောက်ရက်နောက်လနောက်နှစ်မှာဖြစ်မဲ့တဏှာကလည်း18ပါးကာလ3ပါးနဲ့မြောက်ရင်54ပါးဖြစ်တယ်နော်။ဘာတော့အတိတ်တဏှာက18ပါးအနာဂတ်တဏှာက18ပါးပစ္စုပန်တဏှာက18ပါးဆိုတော့18 3 50နဲ့4ဟောဒီလိုဖြစ်တယ်။အာကာသံဆိုတာသန္တာ2ပါးနဲ့မြောက်တန်တန်2ပါးနဲ့မြောက်တဲ့အခါကျတော့ကိုယ်တန်တန်မှာဖြစ်တဲ့လောဘက54နော်သူတော်ဘာတန်တန်မှာဖြစ်တဲ့လောဘက54နှစ်ရပေါင်းလိုက်လို့ရှိရင်108ဖြစ်တယ်108ပါးသောတဏှာလောဘသမုဒိယသစ္စာလို့ခေါ်လိုက်ပါဒါကိုစတော်ကြီးကထိုဒုက္ခပေါင်းပွားကြောင်းအမှုလောဘစုမှာသမုဒိယအမည်ရ၏ဒါသမုဒိယသစ္စာဆိုသည်ကဒုက္ခဖြစ်ကြောင်းအကျဉ်းချုပ်တဏှာ3ပါးအကျေပွားရင်108ပါးသောတဏှာတရားအစုသည်သမုဒိယသစ္စာမြည်၏လို့ရဲတော့ပြောလိုက်ပါလောဘကပင်အကျွမ်းမရှိချုပ်ငိမ့်ပြီးတန်တိသဘောအစဉ်ချောကိုនិရောဓဟုလောဘတဏှာ108ပါးတို့အကျွမ်းမရှိချုပ်ငိမ့်ရာချုပ်ငိမ့်ကြောင်းဖြစ်သောတန်တိလက္ခဏာဖြင့်အမြဲထားဝစဉ်ငိမ့်အေးချောမွတ်နေသောပရမတ္ထတရားတစ်မျိုးရှိတယ်ထိုပရမတ္ထတရားကိုនិရောဓသစ္စာလို့မှန်ပါတယ်တဏှာလောဘမှာအဖို့အထစ်ရှိနိဗ္ဗာန်မှာဒီလိုအဖို့အထစ်မရှိဘူးတန်တိသဘောအစဉ်ချောကនិရောဓဟုတဲ့တန်တိလက္ခဏာတန်တိသဘောရှိတဲ့သတုဋ္ဌပရမတ္ထတရားဟာនិရောဓသစ္စာပဲဒါလိုပြောလိုက်ရှစ်စုသီးသီးမဂ္ဂင်ကြီးကိုမဂ္ဂဆို၏မဂ္ဂင်၈ပါးကိုမဂ္ဂသစ္စာခေါ်တယ်ထိုမဂ္ဂင်ကသမာဓိဋ္ဌိကောင်းသောအမြင်ကိုမှန်သောအမြင်ကိုမြင်ခြင်းတစ်ပါးသမ္မာသင်္ကပ္ပကောင်းသောအကြံမှန်သောအကြံကိုကြံခြင်းတစ်ပါးသ
သမ္မာဝါစာကောင်းသောစကားမှန်သောစကားကိုပြောဆိုခြင်းတစ်ပါးသမ္မာကမ္မန္တောကောင်းသောအမှုကိုပြုခြင်းတစ်ပါးသမ္မာအာဇီဝကောင်းသောအသက်မွေးမှုဖြင့်အသက်မွေးခြင်းတစ်ပါးသမ္မာဝါယာမောကောင်းသောအလုပ်တို့ကိုအားထုတ်ခြင်းတစ်ပါးသမ္မာတတိကောင်းသောအာယုံကိုအောက်မေ့ခြင်းတစ်ပါးသမ္မာသမာဓိကောင်းသောအာယုံနဲ့စိတ်ဤတည်ကြည်ခြင်းကောင်းသောတည်ကြည်ခြင်းလို့ဆိုတယ်ကောင်းသောအာယုံ၌လို့ဒီကောင်းသောကအာယုံကိုဝိသေသနမှတဲ့စကားမဟုတ်ဘူးထိုအာယုံ၌ကောင်းသောစိတ်ဤတည်ကြည်ခြင်းလို့ဆိုလိုတယ်ဤရှိပါး၌ဖောက်ပြားမရှိဖြောင့်မှန်ပြီးမှအရိယသစ္စာခေါ်လိုက်စွာ၏သတော်ဘုရားကြီးကနော်အဲ့ဒီလိုသစ္စာ၄ပါးဒီအယတရားကိုကောက်ပြီးတဲ့နောက်ဒုက္ခသစ္စာရဲ့သင်္ကတတပိလနတသင်္ကတတသန္တာပတ္တဝိပရိနာမတဆိုတဲ့အနှစ်သဘော၄ပါးသမုဒိယသစ္စာရဲ့အာယုအနတ္တနိဒာနတ္တသံယောဂတပရိဘောတတဆိုတဲ့သဘာဝ၄ပါးနိရောဓသစ္စာရဲ့အသင်္ကတတအမတတပဝုဝေကတဆိုတဲ့သူအနှစ်သဘောမေဃသစ္စာရဲ့နေယနာတဟိတုတ္တဒသနာတအာဓိပတိယတဆိုတဲ့အနှစ်သဘော၄ပါးပါဠိတစ်ဖက်မြန်မာတစ်ဖက်ဖော်ပြီးတော့ဒီ16ပါးသောသစ္စာအနှစ်ဖြင့်ကိုယ်တော်ရဲ့သစ္စာလင်္ကာကိုသိခဲ့ပါဆိုကြပါစို့မိမိတို့တရားနာပရိသတ်များမှတ်ဖို့ကတော့အခုပြောတဲ့တရားကိုမှတ်နိုင်ဖို့အရေးကြီးတယ်။အိုးဓမ္မစကြာကိုဒီပရိသတ်ကြီးရတော့ပရိသတ်များဓမ္မစကြာရွတ်တဲ့အခါကြည့်ဒွေမေဘိကဝေအန္တပပ္ပတိဒေနနသေဝိတ္တပါဆိုတာခြေသားတို့ရဟန်းဖြစ်တဲ့ပုဂ္ဂိုလ်ဒီအယုံနှစ်ပါးမလိုက်စားရဘူးဒါပြောတယ်ကတမေတွေအစွန်းနှစ်ပါးမလိုက်စားနဲ့မလိုက်စားရမယ်အစွန်းနှစ်ပါးဘာလဲဆိုကာမယောဇာယံကာမဒုက္ခလိကနုယောကောဟိနောကမောဘောဓုတဏီကောအနတ္တတန်ဟိတောယောဇာယံအတ္တကိလမထာနုယောကောဒုက္ခောနရိယောအနတ္တတန်ဟိတောအစွန်းနှစ်ပါးအယုတ်နှစ်ပါးကိုကာမဒုက္ခလိကနုယောဂနဲ့အတ္တကိလမထာနုယောဂကိုခေါ်တယ်အစွန်းနှစ်ပါးအယုတ်နှစ်ပါးဆိုအဲ့ဒီနှစ်ပါးကိုချက်သားလို့ရှောင်ရဒါဖြင့်ရှောင်ရတော့တပည့်တော်တို့ကျင့်ရမှာကဘာလဲဆိုဧတေကောဘိက္ခွေဥဘောအန္တိအနုပကမ္မဒီအစွန်းနှစ်ပါးကိုမကတ်ရောက်ပဲမစ္စည်းမပฏิပဒံတထာဒေနအပိတံဗုဒ္ဓအလေအလတ်ဖြစ်သောအကျင့်ပฏิပတ်ကိုသင်လို့เสียငါဖေဟာကျင့်ဖို့ရန်ထိုးထွန်းသိမြင်အပ်တယ်အဲ့ဒီမစ္စည်းမပฏิပဒံဒီသကုကရဏီညာနာကရဏီဉာဏ်မျက်စိကိုပြုတတ်တယ်နော်အသိဉာဏ်ကိုပြုတတ်တယ်ဒီအမှန်မြင်အောင်လည်းပြုတတ်တယ်အသိဉာဏ်ကိုလည်းပြုတတ်ဥပဒမယကိလေသာကတိငြိမ့်ဖို့ရန်လည်းပဲကျေစုပြုအဘိညာယထူးသောဉာဏ်ဝိပဿနာဉာဏ်နော်ရဖို့ရန်လည်းပဲကျေစုဖြစ်ဖို့ရန်လည်းပဲကျေစုပြုတယ်သံဘောဓာယနော်မဂ္ဂင်၈ပါးကကျင့်လို့ရှိရင်အထက်မှာအရိယာမက်ကိုရောက်ပြီးတော့တံဘောဓိခေါ်သောမဉ္ဇဉ်၄ပါးကိုရဖို့ရန်လည်းဖြစ်တယ်နိဗ္ဗာန်ယနိဗ္ဗာန်မျက်မှောက်ပြုဖို့ရန်လည်းဖြစ်တယ်မစ္စည်းမပฏิပဒါရဲ့အကျိုးဝါမစ္စည်းမပฏิပဒါအကျင့်ကိုဖြင့်ရင်နိဗ္ဗာန်ကိုจิตသားจิตသမီးတို့ဧကမုဋ္ဌမျက်မှောက်ပြုရမယ်ဒီအတိတ်ပဲနော်အဲ့ဒီဥစ္စာမှာဒီကုစကားကြည့်အောင်တို့တထွေဘာပဲပြောသစ္စာကိုစဉ်းစားဖို့နှလုံးသွင်းဖို့ကမ္မထံတော့ဆင်ញင်ဖို့မပါသေးဘူးကမ္မထံမဟုတ်သေးဘူးသစ္စာကမ္မထံမဟုတ်သေးဘူးပြီးတော့မှကတမသတာဘိက္ခွေမစ္စည်းမပฏิပဒံတထာဒေနအပိသံဗုဒ္ဓသက္ကုကရဏီညာနာကရဏီဥပသမယအဘိညာယသံဗုဒ္ဓနိဗ္ဗာနာယသံဝတ္တတိတလူဂုံကျေးဇူးနဲ့ပြည့်စုံတဲ့မြတ်စွာဘုရားထိုးထွင်း၍သိထားတဲ့မစ္စည်းမပฏิပဒံဆိုတာဘယ်တရားလဲလို့မေးတဲ့စာပိုက်
သူ့ကိုဖြေတာကအယံမေဝအရိယောအထင်ကြီးကောင်းမဲ့ကိုတရားတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝသမ္မာဝါယာမောသမ္မာတတိသမ္မာသမာဓိအဲ့ဒါကအဖြေနော်မဇ္ဈိမပฏิပဒါဆိုတာသမ္မာဒိဋ္ဌိအစရှိတဲ့အရိယအထင်ကြီးကမက်ကိုခေါ်တယ်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဤမဂ်ခင်၈ပါးကိုမဇ္ဈိမပฏิပဒါခေါ်တယ်ခြေသားတို့ပြီးတော့မှဒီစကားကိုစကားပြန်သိမ့်လိုက်တယ်အယံခောတာဘိက္ခွေမဇ္ဈိမပฏิပဒါတထာဂတိနအပိသံဗုဒ္ဓသက္ခုကရဏီညာဏကရဏီဥပဒမယအဘိညာယသံမောဓာယနိဗ္ဗာန်ယသံဝတ္တိခြေသားတို့နော်ငါတရားသိအပ်တဲ့ဒီလေသာငြိမ်းဖို့ယံထူသောဉာဏ်ဝိပဿနာဉာဏ်ရင့်သံဖို့ယံပြီးတော့မဲ့ဉာဏ်ပေါ်ဖို့ယံနိဗ္ဗာန်မျက်မှောက်ပြုဖို့ယံဉာဏ်မျက်စိကိုပြုတတ်တဲ့မဇ္ဈိမပฏิပဒါဆိုတာအခုပြောခဲ့တဲ့မဂ်ခင်၈ပါးပဲခြေသားတို့ဒီကမှာဒါပဲရှိတယ်နော်အဲ့ဒါရဲ့အတိတ်ပဲဒါပဲညမပြန်တာပဲဒီစာပိုက်ကိုဒီလိုရွတ်နေလို့လည်းပဲမိမိတို့ဟာသစ္စာကမ္မထံစီးပြန်တာမမြည်ဘူးဘုန်းကြီးတို့ဒီဝိသုဒ္ဓိမက်မှာပညာဘူမိနိဋ္ဌိတဝိပဿနာဉာဏ်ပညာရဲ့ဘုံကြီး6ခုကိုအကျေတော်ဖွင့်ပြတယ်စာနော်အခန်းခန္ဓာအာယတနာဓာတ်သစ္စာဣန္ဒြေပဋိစ္စသမုပ္ပါ6ခုဝိပဿနာအလုပ်ပြုလုပ်ခြင်းနဲ့ပုဂ္ဂိုလ်သည်ယုံ nant တရားကိုခန္ဓာ၅ပါးအနေနဲ့တော်၎င်းအနိစ္စဒုက္ခအနတ္တရှုတတ်ရအာယတနာအနေနဲ့တော်၎င်းဒီယုံ nant တရားကိုမြင်အောင်ကြည့်ရဓာတ်အနေနဲ့သစ္စာအနေနဲ့နော်ဣန္ဒြေအနေနဲ့ပဋိစ္စသမုပ္ပါအနေနဲ့တော်၎င်းသိရတယ်အဲ့ဒီတွင်ယခုဓမ္မစကြာမှာကြည့်လိုက်လို့ရှိရင်အခုပြောခဲ့တဲ့စာပိုက်တွေကသစ္စာကမ္မထံကိုမရောက်သေးဘူးအခုပြောမယ့်အပိုက်ကသစ္စာကမ္မထံကိုရောက်ဣဒံခောပနဘေကဝေဒုက္ခံအရိယသစ္စာယဟန်တို့အခုပြောမယ့်တရားတွေဟာဒုက္ခအရိယသစ္စာဆိုတာဟောဒီတရားတွေဒီတရားတွေကိုခြေသားတို့ခြေသမီးတို့ဟာဒုက္ခအရိယသစ္စာပဲလို့ကောင်းကောင်းကြီးသိကြဒုက္ခအရိယသစ္စာကိုဒုက္ခလို့ထင်နေလို့ခြေသားတို့ခြေသမီးတို့မှာဒုက္ခရောက်ဒုက္ခကိုဒုက္ခမှန်သိရင်အရိယမဲ့ညာထိအောင်အသိဉာဏ်ပေါက်ယူခြေသားတို့တန်တရားဝိဒုက္ခသမုဒယဒုက္ခဖြစ်ကြောင်းသမုဒယဒုက္ခသမုဒယကိုလေဒုက္ခသမုဒယဒုက္ခဖြစ်ကြောင်းဟူ၍မသိဘဲနဲ့ဒုက္ခသမုဒယဒုက္ခဖြစ်ကြောင်းလို့အသိကိုကပြောင်းပြန်ဖြစ်နေလို့ခြေသားတို့မှာအသိလွဲနေတယ်အသိမမှန်ဘူးနော်အသိမမှန်တော့တန်တရားထဲမှာနစ်မျောနေရဟောဒီတဏှာအစစ်တရားရှိဟာတို့တထွေဒုက္ခရောက်အောင်ပြုလုပ်တဲ့တရားပဲလို့အမှန်သိဖို့ကအရေးကြီးတယ်အဲ့ဒါလို့သိမှအဲ့ဒီတဏှာကိုပယ်ဖို့ရကြိုးစားမှာဒုက္ခဖြစ်ကြောင်းလို့မသိဘဲနဲ့တဏှာလောဘကိုဒုက္ခဖြစ်ကြောင်းလို့အမှားသိနေရင်အဲ့ဒီလောဘနောက်တခါတည်းတကောက်ကောက်လိုက်ပြီးတော့ဒုက္ခကြီးတဲ့ရောက်အဲ့ဒါကြောင့်မြတ်စွာဘုရားကဣဒံခောပနဘေကုဒုက္ခအရိယသစ္စာဇာတိပိဒုက္ခတရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခအပိယေဟိတံပယောဂောဒုက္ခပိယေဟိဝိပယောဂောဒုက္ခယံပိစ္ဆန္နလဝတိတံပိဒုက္ခသံခိတ္တေနပင်စုပါဒာနဲ့ခန္ဓာဒုက္ခဟောတာဒုက္ခသစ္စာဆိုတာဤတရားတွေပဲလို့ရှစ်စုထားပြီးတော့မြတ်စွာဘုရားရှစ်ခုနှစ်စုနဲ့ပြောလို့နောက်ဆုံးမှာအကျဉ်းချုပ်ပြောရင်တော့ဒုက္ခသစ္စာဆိုတာလောကီခန္ဓာ၅ပါးကိုခေါ်တယ်လို့သိပါတကဣဒံခောပနဘေကွေဒုက္ခသမုဒယအရိယသစ္စာယာယံတဏဘောနောဘဝိကဏံတိရငါသာငတတတရတတရပိနံတိနိပိယတိတံကာမတဏဘဝတဏဝိဘဝတဏဤစာပိုက်က
သမုဒိယသစ္စာဆိုတာဟောဒီတရားပဲလို့သိဖို့ပေါ်ပြဣဒံခောပနာဘိက္ခွေဒုက္ခនិရောဓအရိယသစ္စာဆိုတဲ့ဒီစာပိုက်ကនិရောဓသစ္စာကိုသမာဓိဋ္ဌိဖြင့်သိဖို့ပေါ်ပြဣဒံခောပနာဘိက္ခွေဒုက္ခនិရောဓဂာမိနိပฏิပဒါအရိယသစ္စာယမိဝအရိယောအထင်ကောမဲ့ကောသေယတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝသမ္မာဝါယာမောသမ္မာတတိသမ္မာသမာဓိဒီစာပိုက်ကမက်ကသစ္စာကိုမြင်အောင်ကြည့်ပုံကိုဖော်ပြတယ်စာပိုက်ဇတုသစ္စာကမ္မထံကိုစီးပြန်လို့သောနှလုံးသွင်းလို့သောယောဂီပုဂ္ဂိုလ်တယောက်ဒီဤစာပိုက်၄ပိုက်အတိုင်းနှလုံးသွင်းရတယ်တပည့်တော်တို့ဒီမဇ္ဈိမပฏิပဒါနော်မဂ္ဂင်၈ပါးဖြစ်အောင်ကျင့်ဉာဏ်တယ်ဘယ်လိုကျင့်ရမလဲကျင့်ဉာဏ်လို့ရှိရင်မဂ္ဂင်၈ပါးမှာရှေးဥစွာဒိဋ္ဌိဆိုတဲ့အမြင်မှန်အောင်သမ္မာဒိဋ္ဌိဖြစ်အောင်ကြည့်သမ္မာဒိဋ္ဌိဖြစ်လာလို့ရှိရင်သူ့နောက်ကသင်္ကပ္ပကသမ္မာသင်္ကပ္ပဝါစာကလည်းသမ္မာဝါစာနော်နောက်မဂ္ဂင်တွေကသမ္မာမဂ္ဂင်ကြီးတဲ့နောက်ကလိုက်လာလိမ့်မယ်လောကဥပမာအားဖြင့်ခေါင်းတွဲကသာတန်လန်းပေါ်မှာမှန်သွားနေနောက်ကလိုက်တဲ့နောက်တွဲတွေကလည်းတန်လန်းပေါ်မှန်ပဲလမ်းကြောင်းရောက်လိုက်ခေါင်းတွဲကသာထိုးမကြလိုက်နဲ့ကြလိုက်ပေါ့ဆိုရင်အကုန်လုံးနောက်တွဲတွေဟာအကုန်လုံးဖောက်ပြန်ဖြစ်ကုန်တယ်ခေါင်းတွဲဖောက်လွဲရင်နောက်တွဲတွေဖောက်လွဲတယ်မိရတာကြီးနော်ဒီတိုင်းမဂ္ဂင်နဲ့ပတ်သက်၍လည်းပဲဒိဋ္ဌိဆိုတော့အမြင်မဂ္ဂင်မှားရဲ့အကြံလည်းပဲမှားပြီအပြောလည်းမှားပြီအလုပ်လည်းမှားပြီအသက်မွေးလည်းမှားပြီအကုန်လုံးအမှားကြီးတဲ့မဂ္ဂင်မိစ္ဆာမဂ္ဂင်တွေနောက်ကလိုက်ကုန်အမြင်မှန်မှုဆိုတဲ့ပထမအချက်ဒိဋ္ဌိကသမ္မာဒိဋ္ဌိဖြစ်အောင်ခြေသားလို့နှလုံးသွင်းသမ္မာဒိဋ္ဌိဖြစ်ရင်နောက်ကသင်္ကပ္ပကလည်းပဲသမ္မာသင်္ကပ္ပမဂ္ဂင်ဝါစာကလည်းသမ္မာဝါစာမဂ္ဂင်ဒီသမ္မာမဂ္ဂင်ဒီနောက်ကတခါလေခေါင်းတွဲအမှန်ဒီလမ်းမှန်တခါလေဖြောင်းပြီးလိုက်လာလိမ့်ဒါလို့ဆိုလို့လေတနည်းအားဖြင့်မဂ္ဂင်၈ပါးမို့လို့ရှစ်ခါတောင်နော်တပါးစီကျင့်နေရမည်မဟုတ်ဘူးဒီသမာဓိဋ္ဌိဖြစ်အောင်ကျင့်လိုက်ရင်ကြံတဲ့မဂ္ဂင်တွေကတခါလေဒီနောက်ကရေပါတယ်လို့ဒိဋ္ဌိနောက်ကနေပြီးတော့တမာမဂ္ဂင်တွေကအကုန်ပါလာဒီစာလေးပိုက်သည်ဓမ္မစကြာမှာမိမိတို့အဖို့အလုတ်လုပ်ဖို့ရန်တမာဒိဋ္ဌိဖြစ်အောင်နှလုံးသွင်းဖို့ရန်ဟောပြတယ်ပါဠိပဲကိုရောဟုတ်ပါမလားဟုတ်တယ်နော်တတိပဋ္ဌာန်မှာကြည်ကတမသဘိက္ခုသမာဓိဋ္ဌိဖြစ်တာတို့သမ္မာဒိဋ္ဌိဆိုတာဘယ်လိုတရားလဲဆိုတော့မြတ်စွာဘုရားဖြေတယ်ဒုက္ခဉာဏံဒုက္ခသမုဒယဉာဏံဒုက္ခនិရောဓဉာဏံဒုက္ခនិရောဓဂာမိနိယပฏิပဒါယဉာဏံအယံဝုသတိဘိက္ခုသမ္မာဒိဋ္ဌိဖြစ်တာတို့ဒုက္ခသစ္စာ၌သိတဲ့ဉာဏ်သမုဒယသစ္စာ၌သိတဲ့ဉာဏ်និရောဓသစ္စာ၌သိတဲ့ဉာဏ်ဘဂသစ္စာ၌သိတဲ့ဉာဏ်သစ္စာဉာဏ်၄ပါးကိုသမာဓိဋ္ဌိခေါ်တယ်ဆိုတဲ့ဒီစာ၄ပါးအတိုင်းကိုသစ္စာ၄ပါးနော်သဘောထားကိုသိနေရင်အဲ့ဒါသစ္စာဉာဏ်၄ပါးသစ္စာဉာဏ်၄ပါးဖြစ်ရင်မိမိမှာသမာဓိဋ္ဌိမဂ္ဂင်ကောင်းဖြစ်သမာဓိဋ္ဌိမဂ္ဂင်အလုတ်လုံနေတဲ့လူဒီဘယ်တော့မှမိစ္ဆာဝါစာတွေဝစီဒုစရိုက်တွေဘယ်တော့မှပြောဘူးထိုတဲ့ကသူဒီသမာကမ္မန္တမဂ္ဂင်နော်သမာဝါစာမဂ္ဂင်ဖြစ်အောင်လားမှန်တော်စကားဟုတ်လားမေတ္တာရှိအောင်တရားနဲ့တရားညီညွတ်သောစကားလူညံ့သောစကားအကျိုးရှိသောစကားဒါဟုပဲပြောတော့ထို့သူသည်ဝါစာမဂ္ဂင်ကလည်းသမာဝါစာမဂ္ဂင်တခါလေးနောက်ကလိုက်ဒီသမာဓိဋ္ဌိအမြင်သာမှန်မစေကမ္မန္တကာယကံကလည်းပဲသမ္မာကမ္မန္တပဲသူပြုတော့တယ်တဲ့သမာမဂ္ဂင်ဒိဋ္ဌိမဂ္ဂင်သမ္မာရှင်ရင်ကြံတဲ့မဂ္ဂင်တွေကအကုန်လုံးအကောင်းလိုက်ဒါကြောင့်
မြတ်စွာဘုရားကသမာဓိရှိဖြစ်အောင်ဒီစာပိုက်၄ပိုက်ကိုခြေသားခြေသမီးတို့ဂယုဆိုင်တာတဏှိအပြင်ပြောလို့ရှိရင်ဓမ္မစကြာတစ်ခုလုံးကိုကြည့်အဲ့ဒီကနောက်နော်ဣဒံဒုက္ခရိယသစ္စာတိမေဘိက္ခွေပုပ္ပေနနုတုတေတုဓမ္မေတုသက္ကုံဥရပါတိစသည်12ပိုက်ဖြင့်ကိုယ်တော်သန္တာမှာသစ္စာ၄ပါးတစ်ပါးတစ်ပါး၌သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်3ပါးဖြစ်ပုံကိုဖော်ပြတို့နဲ့ဘာဆိုင်မှုတာမှနော်ကြီးညိုခြင်းရင်ကြီးညိုဖို့ပဲရှိတို့သူငါအလုပ်လုပ်ဖို့မဟုတ်ဘူးအဲ့ဒါကသူတကမိန်ချက်တနည်းအားဖြင့်ဒီလိုပြောရတာမကောင်းဘူးတရားကိုယ်တော်မြတ်ကြီးမှလားဟုတ်လားဒွါဒတကာရသစ္စာဉာဏ်ဖြစ်ပုံကိုဖော်ပြတာအေးတို့နဲ့ဘာဆိုင်မှုအဲ့ဒါအကျင့်ပြတော့အဲ့ဒီသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုတဲ့သစ္စာတစ်ပါးမှာဉာဏ်3ပါးမပိုင်သေးတဲ့ငါဘုရားသည်သမ္မာသမ္ဗုဒ္ဓဘုရားဖြစ်တယ်လို့ဝန်မခံဘူးတဲ့ဒီသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်3ပါးစီပိုင်မှငါဘုရားသည်သမ္မာသမ္ဗုဒ္ဓဘုရားလို့ငါဘုရားဝန်ခံတယ်ဆိုတော့အဲ့ဒီစာပိုက်တွေကကိုမိမိတို့ကျင့်ရမယ်စာပိုက်ဟုတ်ကလားဟုတ်ဘူးနော်အဲ့ဒီနောက်လာခဲ့အကုပ္ပမေဝိမု ക്തി အယမန္တိမာတာတိနတ္တိတန်တိပုဏ္ဏဘဝတိငါအဖို့ရအရာတပုဝိမု ക്തി ဒီဘယ်တော့မှမပြည့်စည်တော့မပြည့်စည်ဆိုတာဟုတ်လားအရာတဖို့အရာတဖို့ကပြန်မလျောတော့ဒီလိုပြောတာအရာတဖို့ကပြန်မလျောတော့ဘူးပြောတာအရာတဖို့စိတ်ဒီနှိစ္စသာဝရမြဲမယ်ဒါပြောတာမဟုတ်ဘူးမပြည့်စည်တော့ဝရတဘုကနောက်ထဟုတ်လေပြန်လျောเสียမရှိဘူးလို့ပြောတာအယမန္တိမာတာတိအခုဘဝဒီနောက်ဆုံးဘဝဘာလို့အရဟတဘုကိုငါပြရရောက်တော့အရဟတဘုရတဲ့ဘဝဒီနောက်ဆုံးဘဝနတ္တိဒါနိကုဏဘောယခုအခါသဗ္ဗံဘဝသစ်မှာနောက်တစ်ခါဖြစ်ဖို့မရှိတော့ဘူးအဲ့ဒါလို့ဆိုလိုက်ကြတဲ့ကတရားတော်ဘောကအရဟတဘုရောက်လို့ဒေသနာဏီကုန်းဆုံးသွားဆုံးတဲ့အခါမှာရှင်အားလုံးပြင်စောကြီးဘုရားကတော့တိတ်သွားပြင်စောကြီးတွေသာဓုကောင်းကြီးခေါ်တယ်အဲ့ဒီတည်းမှာပြင်စောကြီးထဲမှာရှင်ကိုနေညသည်ဟုတ်လားသောတာပတ္တိမဉ္ဇဉ်ရောက်မြတ်စွာဘုရားအဲ့ဒီဓမ္မစကြာကိုဟောလိုက်တယ်ဆိုရင်တတုမာရိနတ္တိတာဝိန္ဒာယာမတုပိတနေမနာရတိဗရဏိမိတဝတဝတ္တိနဲ့ယမတွေကောင်းကြီးကျွေးကြော်ပုံကိုစာ9ပိုက်တော့ညစာပြန်ဟောပြီအဲ့ဒီလိုသူတို့ကောင်းကြီးကျွေးကြော်တဲ့အကြောင်းပြီးတဲ့အခါကြတော့ရှင်အနန္ဒာတို့ရှင်မဟာကတ္တဝါတို့စကားဆင်ပြရတာဒီနောက်မှာဘာမှဘုရားအစကားအထူးမပါတော့မြမရီနတ်ဒီမြမရီကျွေးကြော်တာသူတို့ဘာသာကျွေးကြော်အဲ့ဒီကျွေးကြော်တဲ့အတန်ရဲ့နောက်ပိုင်းကဘာပါလဲအထာကောဘဂဝါဣမံဥဒနာဥဒနေတိနတ်ဒီမြမာဒီကျွေးကြော်ပြီးတဲ့အခါမြတ်စွာဘုရားကဤဥဒန်းကိုကျူးရဲ့တယ်ဆိုဘုရားအတန်ပေါ်လာအင်ညာတိဝန္တဘောကွန်းညောအင်ညာတိဝန္တဘောကွန်းညောအိုးကွန်းကျင်ညသည်သစ္စာ၄ပါးတရားကိုသိသွားပါဘောတကားကွန်းကျင်ညသည်သစ္စာ၄ပါးတရားကိုသိသွားပါဘောတကားလို့ဒီအိုကဓမ္မခေါ်တဲ့အာလပနာလူတွေနတ်တွေမြမာတွေခေါ်တဲ့အာလပနာအာလုမဟုတ်ဘူး။အိုးအံ့ဩတဲ့သဘော။အိုးကိုယ်ညသည်သစ္စာလေးပါးတရားသိသွားပါဘကောကိုယ်ညသည်သစ္စာလေးပါးတရားသိသွားပါဘကောလို့ဝမ်းမြောက်လွန်းလို့ဥဒန်းကျူးလိုက်။အဲဒီလိုဘုရားကလည်းဥဒန်းကျူးပြီးရောအရှင်ကိုယ်ညသည်လည်းဘေးရန်ဗန္တိဘကောတော့တန်တိကေပပိတံလည်းဘေးရန်ဥပသမဒံလျှောက်မြတ်စွာဘုရားတပည့်တော်ရှင်တို့အဒါနဲ့ရှင်ဖြစ်ရန်ဖြစ်ရပါရစေလျှောက်တော့သူ့သိနေသွားကမောဟဖတ်ပြီးတော့ညက်နဲ့ကမောဟနဲ့ဖတ်ရတာမဟုတ်ဘူးမြတ်စွာဘုရားကသူ့အတိတ်ကပရိက္ခာရဒါနကောင်းမှုပါမပါကြည့်တော့ပါခဲ့အတိတ်ကြီးကသာသနာတွေတုန်းကသင်္ကန်းတပိတ်ပရိက္ခာလှူခဲ့ဒါနကောင်းမှုပါတော့အဋ္ဌိမယပရိက္ခာရကြောင်းပရိက္ခာအလှူတည်းဟူသောရှေးကောင်းမှုပါခဲ့တဲ့ပုဂ္ဂိုလ်ဆိုပြီးမြတ်စွာဘုရားကသင်္ကန်းယုံတဲ့ကဟောဒီရွှေလက်တော်ဆန့်တမ်းအေဟိဘိက္ခုတပိုက်လာတော့จิตတာဟောတာဘာမှလို့
ပိုက်သောခါတော့ဓမ္မောနိဗ္ဗာန်ရောက်ကြောင်းတရားကောင်းငါဖျားသည်အစလည်းဆုံးသုံးမဆုံးကောင်းခြင်းကိုနဲ့ပြည့်စုံသင်ရှားဟောကြားအပ်ပြီးသားအသင့်ရှိနေတယ်จิตတာဒါကတပိုက်ကရဗြဟ္မကရိယံသမ္မာဒုက္ခတအန္တကိရိယာယအကျုံးမဲ့သက်တန်တာရဝိဒုက္ခကအဆုံးကိုပြုနိုင်ရန်ဝါအဆုံးကိုပြုတတ်တဲ့အရဟတဖို့ကိုရောက်ရန်အတွက်သီလသမာဓိပညာသိက္ခာသုံးညဒီဟုသောမြတ်သောအကျင့်ကိုကျင့်လေจิตတာလို့မြတ်စွာဘုရားဝကြသုံးဝကြပြောတယ်ဒါကသုံးခွန်းပေါ့ဒါကသုံးဝကြပြောမိတ်ကြားလိုက်အဲ့ဒီသုံးဝကြတော့ပထမဝကြလဲဆုံးရောရှင်ကိုညညဟာတခါတည်းငကိုတုံးကဘရပိုက်ရဟန်းကဲ့သို့တော့ရဟန်းအသွင်ကနေပြီးတော့မြတ်စွာဘုရားရဲ့သာသနာဝန်တန်းအိဋ္ဌိမယပရိက္ခရာ၈ပါးကံကဆင်မြတ်ပေးလိုက်ဒါကြတဲ့ဝတ်ပြီးကပန်းညိုကပန်းပြီးဆင်ပြီးမြန်းပြီးလက်ကတော့သံပေတင်ပြီးသင်္ကန်းကြီးကလည်းပဲအခောက်လိုက်လက်ဝဲပခုံးတက်ကိုလက်ရနော်လက်မောင်းအောက်ကလှည့်ပြီးတော့တိုင်းပြီးခြုံပြီးတပိတ်ကလည်းပဲလက်ဝဲပခုံးစုံမှာအနွယ်နဲ့တကွချိတ်ပြီးဝါတော်60သက်တော်80ရှိသောမထေရကြီးရဲ့ဣန္ဒြေမျိုးဖြင့်ဒါလည်းရဟန်းအသွင်ကိုအံ့ဖွယ်ကောင်းလောက်ဒီတိုင်းကြည့်နေတော့ကြောက်သွားတယ်ဒါပဲသာဝတ္တအာယတမတော်ဥပသမတာအဟောတိမြတ်စွာဘုရားကအေးဘိက္ခုခေါ်လိုက်ချင်းသည်ပဲလေရှင်ကွင်းလင်ညအဖို့ရဟန်းကညင်ပဲတဲ့တိမ်တဲ့ဝင်ပြီးညတိသရုတ်တာကမောဟဖတ်တဲ့ရဟန်းကညင်မျိုးမဟုတ်ဘူးအေးဘိက္ခုခေါ်လိုက်ချင်းသည်ပဲလေမြတ်စွာဘုရားကခေါ်လိုက်ချင်းသည်ပဲသူ့ကိုရဟန်းကပေးခြင်းမျိုးဖြစ်တယ်ဒါမျိုးကိုအေးဘိက္ခုဥပသမတာခေါ်တယ်ဆိုတော့နောက်ပိုင်းကတရားတွေဟာဘုန်းကြီးတို့တရားနာပရိသတ်တို့ကျင့်ဖို့ဘာမှမဟုတ်နော်ဘယ်ဒီတစိမ့်ကြမှာဆိုလို့မြတ်စွာဘုရားကိုတော်မြတ်တို့အရှင်ကိုယ်နေညတို့ဓမ္မဓမင်းဘွဲ့မိန်ရှက်ဖုံးပေးကြတာကိုတို့ဘေးကကြည့်ရတယ်လို့ဟာနော်မိမိတို့ဘိုးကတော့ဟောဒီထဲမှာဓမ္မစကြာတကြမ်းလုံးကတသုတ်လုံးကနှုတ်ယူရင်ဒီစာ၄ပိုက်ဤစာ၄ပိုက်အတိုင်းမိမိတို့နှလုံးသွင်းတတ်ရင်သတုသစ္စာကမ္မထံစည်းပြန်တာမြည်တဲ့ဘုန်းကြီးတို့ရဟန်းတော်ချင်းကြတော့အရှင်ဘုရားသတုသစ္စာကမ္မထံစည်းပြန်နှလုံးသွင်းကြရင်တခြားအချင်းနှလုံးသွင်းကြရင်အဲ့ဒီဣဒံခောပနဘေကဝေဒုက္ခအရိယသစ္စာအစရှိသောစာ၄ပိုက်မှာဘေကဝေကိုဖြုတ်ကြံတဲ့ပုတ်တေကြီးတဲ့နှလုံးသွင်းပြီးရွတ်ပါဣဒံခောပနဒုက္ခအရိယသစ္စာဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခအပိယေဟိသံယောကောဒုက္ခပိယေဟိဝိပယောကောဒုက္ခယံဘိသနာလပတိတံပိဒုက္ခံသံခိတေနပင်စုပါဒာနေခန္ဓာဒုက္ခဟောဒီလိုရွတ်ရင်အရှင်ဘုရားတို့တပည့်တော်တို့ဒုက္ခသစ္စာကမ္မထံကိုစီးပြနှလုံးသွင်းနေတာမြည်ပါတယ်ဒါဘုန်းကြီးတို့စာပေပရိယတ်တိဓမ္မချင်းပြောရင်ပရိယတ်တိကျွမ်းကျင်တဲ့အရှင်ချင်းပြောရင်ဟုတ်လို့ကိုတော့ဟန်ကြဟုတ်လားသစ္စာကမ္မထံစီးပြန်ခြင်းဒါကိုဒါရွတ်ပြီးနှလုံးသွင်းမှာအဲ့ဒါဒုက္ခသစ္စာကမ္မထံစီးပြန်တာပဲဣဒံကောပနာဒုက္ခသမုဒယံအရိယသစ္စာယာယံတဏဘောနုဘဝိကနံတိရာဂသဟကတာတတရာဘိနံတိနိတေယတိတံကာမတဏဘဝတဏဝိဘဝတဏဘိကဝေဖြုတ်ပြီးအဲ့ဒါကိုသာရွတ်ပြီးတော့နှလုံးသွင်းတယ်ထိုပုဂ္ဂိုလ်သည်သမုဒယသစ္စာကမ္မထံကိုစီးပြန်နေတာစီးပြန်တဲ့နေရာမှာကမ္မထံလုပ်တဲ့နေရာမှာလောကီကိုဥတည်ပြီးတော့ကမ္မထံတရားအားထုတ်ကြရနောက်ကနေပြီးတော့နိရောဓနဲ့မေဃသစ္စာကိုဣဒံကောပန္နဒုက္ခနိရောဓအရိယသစ္စာယောတတယေဝတနာယအတိတဝိရာဂနိရောဓဆိုတဲ့စာပိုက်ဣဒံခောပန္နဒုက္ခနိရောဓဂာမိနိပฏิပဒါရိယသစ္ဆံယမေဝရိယောထင်ကြီးကောမေကောတေယတိတံသမ္မာဒိဋ္ဌိပေယရသမ္မာသမာဓိဤစာပိုက်နှစ်ပိုက်ကနိရောဓသစ္စာနဲ့မေဃသစ္စာကိုနှလုံးသွင်းပုံကိုဖော်ပြတဲ့စာပိုက်ယောဂီပုဂ္ဂိုလ်သည်အဓိကအားဖြင့်ရှေ့သစ္စာနှစ်ပါးကိုအလုတ်သစ္စာခေါ်တယ်လောကီသစ္စာနှစ်ပါး
သူ့ကိုကြည့်ရသူ့ကိုကြကြကြည့်ပြီးတော့မှအဲ့ဒီလောကီသစ္စာနှစ်ပါးတို့ရဲ့အနိစ္စဖြစ်ပုံဒုက္ခဖြစ်ပုံအနတ္တဖြစ်ပုံကိုဆင်ခြင်ရခုနကတော့ကလောကုတ္တရာသစ္စာဖြစ်သောနိရောဓမဂ္ဂသစ္စာကတော့လောကီသစ္စာကိုသာကြကြကြည့်ရင်မိဟုံဟုံလောင်နေတဲ့အဆောက်အုံကြီးကြည့်ရတယ်လို့နော်လောကီသစ္စာကိုတကယ်ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်နဲ့ကြည့်ရင်လောဘမီဒေါသမီမောဟမီအစရှိတဲ့တစ်ဆက်တစ်သိမီတွေတဟုံဟုံတညင်းကြီးလောင်နေပြီးတဲ့ကဲ့သို့မြင်ရလေမီးကိုကြည့်ရင်မျက်စိပူသလိုပဲလောကီသစ္စာတွေကိုတကယ်မီးမျက်စိနဲ့ကြည့်လို့ရှိရင်တကယ်ပူတာတွေ့ရတယ်မီးကိုကြည့်ရင်ပူတဲ့မီးကိုကြည့်ရင်ပူတော့တဲ့ရေလေးကိုကံတော်ကြီးနာသွားပြီးတော့ပေါ့လေမျက်စိလေးအောင်ကြည့်သလိုလောကီသစ္စာတွေကိုစဉ်းစားလို့စိတ်ကလေးတခါလေညီငွေလောက်အောင်ဟုတ်လားကြောက်လောက်အောင်စိတ်ကပူပန်းနေဟောဒီထို့သွားเสียဟောဒီအေးတရားနှစ်ပါးရှိတယ်ရေကိုပေါ့ရေကြည့်ရေအေးကြည့်တယ်နိရောဓနဲ့မဂ္ဂသစ္စာကိုလည်းတစ်ခါကြည့်ပေးရတယ်တရားနယ်ပယ်မှာအပူကြီးတဲ့ရှိတာမဟုတ်ဘူးဟောဒီနိရောဓနဲ့မဂ္ဂဒီဟုသောအေးတရားလည်းရှိတယ်ဒီတရားကိုတို့ပိုင်မှတို့အေးမယ်ဆိုတာသိသူ့ကိုပိုင်မှုကလည်းဒီရှိကနှစ်ပါးကိုဒုက္ခမံသမှုဒုက္ခမံသမှုရိယမံသိအနိစ္စမံဒုက္ခမံအနတ္တမံတကယ်တည်းဖြစ်နေရအောင်သိမှနောက်ကသစ္စာနှစ်ပါးကပေါ်မှာဒီတော့ဒီရှိသစ္စာနှစ်ပါးကိုနာနာကြည့်ရဒီတော့လူလောကအနေနဲ့ကြည့်ရင်ဟာတခါကြီးတုံးကကြီးအဲ့ဒီစာလေးပိုက်ကိုဘိက္ခဝေဖြုံဣဒံကောပနဒုက္ခရိယသစ္စာဓာတိပိဒုက္ခသရာပိဒုက္ခလို့နှလုံးသွင်းပါဆိုရင်တပည့်တော်တို့မသိဘူးပဲကိုတော်လို့ပြောရဟုတ်တယ်မှန်တယ်ကိုတော်တို့သာငယ်စဉ်တောင်ကြီးကလေးတွေကတထောင်ကိုမွဲအောင်ပေါ့ပါဠိနဲ့နေခဲ့နော်ပါဠိကိုကြားလိုက်ရင်အနဲ့အတိတ်ပဲသိတာတပည့်တော်တို့မသိဘူးအကယ်၍သာတက်တော်ထင်ရှားမြတ်စွာဘုရားတရားဟောနေရင်လည်းပဲတပည့်တော်တို့တရားနာလင်ဘယ်လိုသိရဘုရားကိုယ်တော်မြတ်နှုတ်တော်ကတော့ပါဠိဘာသာနဲ့တရားဟောတာပဲမာဂတိဘာသာပါဠိလိုတရားဟောတာမိမိတို့ကမြန်မာလူမျိုးဖြစ်တော့မြန်မာဘာသာနဲ့မိမိတို့နားမှာကြားတယ်မြန်မာဘာသာအပြောကောင်းတဲ့ပုဂ္ဂိုလ်ကြီးတူပြောနေတယ်လို့နားရဲဆုတ်သွန်းလိုက်တယ်လို့မြန်မာဘာသာနဲ့ဒုက္ခကိုဒုက္ခအကြောင်းတကယ်နားရဲဆုတ်သွန်းတယ်လို့သိမဲ့သမှုရိယအကြောင်းနားရဲဆုတ်သွန်းတယ်လို့မြန်မာလူပြောနေတဲ့အတိုင်းမိမိတို့မှသိရဒါဗုဒ္ဓရဲ့နော်အစိန်တေယဂုံတော်တစ်ပါးပေါ့တို့အတူပဲဒီတရားပွဲထဲမှာဟုတ်လားရှမ်းပါလားရှမ်းလူမျိုးကလည်းရှမ်းဘာသာနဲ့ကြားတာချင်းလူမျိုးကလည်းပဲချင်းဘာသာနဲ့ကြားကိုယ်ဘာသာနဲ့ကိုလူမျိုးတရားတစ်ပါးကိုယ်ဘာသာနဲ့ကိုကြားရအခုမိမိတို့ဒီတတ်တော်ထင်ရှားဘုရားထံတရားနာရင်လည်းပဲမိမိတို့မြန်မာဘာသာနဲ့ကြားပြီးတော့မြန်မာဘာသာနဲ့သစ္စာလေးပါးကိုနှလုံးသွင်းပြီးတော့သစ္စာကမ္မထံစီးပြန်၍လောကီသစ္စာနှစ်ပါးရဲ့အနိစ္စဒုက္ခအနတ္တဖြစ်အင်းကိုဆင်ခြင်ပွားများ၍အရိယမေဖို့ရောက်ကြရမယ်ပုဂ္ဂိုလ်တွေမြန်မာဘာသာနဲ့ဆင်ခြင်ပွားများ၍အရိယမေဖို့ရောက်ကြမယ်ပုဂ္ဂိုလ်တွေဖြစ်လို့မြန်မာဘာသာဓမ္မလင်္ကာဖြင့်သစ္စာကမ္မထံကိုဟောဒီစီးပြန်ကြရပါမယ်နောက်ပိုက်တွေမိမိတို့နဲ့မဆိုင်တဲ့ပိုက်တွေအတာအထနော်မိမိတို့ဆိုင်တဲ့ပိုက်ကိုအယနှုတ်ယူရင်ပါထွက်ပฏิတံတေဩနာတေဟုလေကြွေရင်မြစ်ဒုက္ခဖြစ်၏ဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခဘသူမှရှောင်မလွတ်တဲ့နော်အခြေခံအရင်ကနော်အမြင့်မူလဒုက္ခ၄ပါးဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခသူ့ကိုမြမလင်္ကာပြန်လိုက်ပฏิတံတေဩနာတေဟုလေတွေရင်မြစ်ဒုက္ခဖြစ်၏ဖြည်းဖြည်းပေါ့ဒီဝိဝေကစိတ်ငြိမ်တဲ့အချိန်မှာစဉ်းစားပြီးတော့ရွတ်ရင်ဘယ်တော့စိတ်ထဲမှာကြည်နူးမယ်ဆိုတာနော်လက်တွေ့စဉ်းစားကြည့်ကြ
ပฏิတန်တေဩနာသေးဟုလေတွေရင်းမြစ်ဒုက္ခဖြစ်၏မချစ်ရှင်တွဲချစ်သူကိုယ်နှင့်လူလေးမရအကျင့်ပြတော်ပင်စဥပါဒါငါခန္ဓာသစ္စာဒုက္ခမမောစာဒုက္ခသစ္စာအမှန်ပါတကားလို့ဆိုလိုပါတယ်မှန်မောလာမှာဆရာတော်ရဲ့မောလာဆိုတာမောကဘာတော့အဲ့ဒါဘောဓနာတကားပေါ့မှန်မောလာမှန်လာပါပြီဆိုလိုတာနော်ဒါဒီလိုနှလုံးသွင်းနေရင်ပฏิတန်တေဩနာသေးဟုလေတွေရင်းမြစ်ဒုက္ခဖြစ်၏မချစ်ရှင်တွဲချစ်သူကိုယ်နဲ့လူလည်းမရအကျင့်ပြတော့ပင်စဥပါဒါငါခန္ဓာသစ္စာဒုက္ခမမောလာဟောတာဒုက္ခသစ္စာကိုဆင်ခြင်စီးပြန်တဲ့သစ္စာကမ္မထမယ်ဒုက္ခဖြစ်ကြောင်းမကောင်းတနာသုံးပါးမှာသစ္စာသမုဒယမမောလာတဏှာသုံးပါးသည်ဒုက္ခဖြစ်ကြောင်းမကောင်းသောသမုဒယသစ္စာဒုက္ခသမုဒယသစ္စာအမှန်ပဲဘုန်းကြီးကဟိုတခါတလေကြတော့လည်းပဲဘောဓနာဝါဒတွေကပါလာပြီးတော့ပြောလို့ဟိုမင်းမောမှာဘုန်းကြီးနဲ့အတူတူစာသင်ခဲ့တဲ့ဆရာကြီးတွေကမေးဥပနိတရီလို့လဲဦးဇင်းကပြောတယ်တဲ့ဥပနိတရီလို့လဲပြောတယ်တဲ့ဘယ်ဥစ္စာမှရမှာလဲတဲ့နှစ်ခုစလုံးမှပြာလို့ပြောလိုက်ဘာဖြစ်လို့တော့လဲဥပနိတရီဆိုတာရှင်းတုန်းကလူကြီးတွေဘောဓနာဝါဒနဲ့ခန့်ကညာသုံးတာဗျဥပနိတရီဆိုတာလည်းပဲမမှားတော့လူတိုင်းဆိုလွယ်တော့သုံးတာလို့ခန့်ညင်ရင်ဥပနိတရီသုံးပေါ်ဗျရိုးရိုးနဲ့ဟုတ်လားမှတ်ချင်ရင်ဥပနိတရီသုံးပေါ်လို့ဒီမျက်မြင်စာကိုဒီအတိုင်းဖတ်ရုံပေါ့ဥပနိတရီဆိုတာကတက္ကတဆန်းဆန်းရှိကလူကြီးတွေနော်မင်းတရာတွေမင်းတရားဆိုလဲပြီးတာဒါပေမဲ့မင်းတရာကြီးသည်မင်းတို့မင်းတရာကြီးဘာညာနဲ့အဲ့ဒီလိုသုံးလိုက်လို့ရှိရင်ရှာလိတ်တန်နဲ့လာရင်စကားခန့်သွားတယ်ဗျအဲ့လိုခန့်ညာကျင်တော့ဥပနိတရီလို့ခန့်ညာလိုက်တာပါပဲလို့ဒါလိုပြောရတယ်အခုလည်းပဲသစ္စာဒုက္ခမှန်မောလာသစ္စာသမုဒယမှန်မောလာမယ်မောကဘာတော့ကြရလဲဧကမန္ဟလို့ဆိုတာပေါ့ဘောဓနာတကားတွေကပါပဲလို့ဒီတော့မှတဏှာချုပ်ရနိဗ္ဗာန်မှာသစ္စာនិရောဓမှန်မောလာနိဗ္ဗာန်ရောက်ကြောင်းကောင်းသောအသည့်ကောင်းပြီးအကြံကောင်းတံဆိုပြောကောင်းသောအပြုကောင်းမှုသက်မွေးကောင်းရေးလုံလကောင်းထတတိကောင်းပြီးဒီကြီးဤရှင်းမီတွင်ညီမက်ကမှန်မောလာမဟာတတိပဋ္ဌာန်မှာသစ္စာပပ္ပကလာတာကအကျင့်ပုဂ္ဂိုလ်တယောက်ဒီသစ္စာ၄ပါးနဲ့ပတ်သက်၍ဤလင်္ကာ၄ချက်ဤစာ၄ပိုက်မှာဗာဓမ္မစကြာ၄ပိုက်မှာလာတော့အတိုင်းပြောလို့မှနားမလည်တဲ့ပုဂ္ဂိုလ်တန်ခိတ္တရုစီမဟုတ်လို့ဝိထာရရုစီအကျေမနှစ်သက်တဲ့အကျေမကျွတ်မဲ့ပုဂ္ဂိုလ်ဆိုရင်ဟိုတတိပဋ္ဌာန်ကသစ္စာပပ္ပကလာတဲ့အတိုင်းထပ်ပြီးတော့ကတမသဘေကဝေဇာတိယာတိတံတေတံတတ္တနံဓမ္မိတတ္တနိကာယေဇာတိသင်္ဇာတိအောက်ကံတိအภิနိဗ္ဗာတိခန္ဓာနံဘာတုဘာဝအာယတနာနံပတိလာဘောအယံဝုသတိဘေကဝေဇာတိတစ်ချက်သရာတစ်ချက်မရဏတစ်ချက်နော်သောကပရိဒေဝဒုက္ခတော့အဲ့ဒါတွေအတိဟိုမှာမဟာတတိပဋ္ဌာန်သုတ်သစ္စာပပ္ပမှာအသေးစိတ်လာအဲ့ဒါကသစ္စာ၄ပါးကိုအကျယ်ဆင်ခြင်ရင်အဲ့ဒီကဘိက္ခဝေတွေဖြုတ်ပြီးဆင်ခြင်နော်တို့ဆင်ခြင်ရင်အဲ့ဒီလိုဆင်ခြင်ရတယ်အကျင့်ဆင်ခြင်ခြင်းလင်ဤဓမ္မစကြာလာအတိုင်းဤလင်္ကာအတိုင်းဆင်ခြင်ပါဆင်ခြင်လင်ဆရာတော်တသာသနာလုံးကဒီဥစ္စာမမှားပါဘူးဆိုတာဆရာတော်တကာကလက်ခံပါလိမ့်မယ်တဲ့။ gain တကာကြီးဥဩဘာပြောတဲ့အတိုင်းသစ္စာ၄ပါးတရားကိုဟောပြီးပြီတို့တထွေသည်ဒီဟာတော့ဂယုဆိုင်မှာဖြစ်။ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားထံတရားနာအာနုပုပ္ပိကထာဆိုတာရှိတယ်။မြတ်စွာဘုရားဒီသာဝကတဥတဥအခြေကျွရင်ဒေသနာဟောစဉ်ရှိကဲဆိုပါတို့ဘုရားနဲ့တွေ့တယ်ဘုရားကတို့ဘာသာဟောဇာစဉ်းစား
နော်အာနုပုပ္ပိကထံဝေထေတိအရှင်အတိုင်းသောတရားစကားဘုရားဟောမှာဒေသနာဟောစဉ်မှာမြတ်စွာဘုရားကတရားစဖို့ဆိုဒါနကထာအစဒါနအကြောင်းတရားဟောလေဘာဖြစ်လို့ဒါနအကြောင်းဟောอ่ะတို့သူငါရဲ့စိတ်ကိုယ်ကအနတ်မတက်ကအစမတင်တန်တရားတခွန်းမှာလောဘဒေါသမောဟနောက်တကောက်ကောက်လိုက်နေတော့တို့သူငါရဲ့စိတ်တွေဟာကြမ်းနေတယ်ရိုက်နေတယ်လောဘရိုက်နေတယ်ဒေါသရိုက်ကြမ်းကျင်တိုင်းကြမ်းနေတဲ့စိတ်တွေနူးညံ့အောင်လို့ဒါနကထာအရင်ဟောอ่ะဒါနကထာဟောပြီးတော့မှစိတ်နူးညံ့လာမှမြတ်စွာဘုရားကသီလကထာနော်သီလအကြောင်းတရားဟောอ่ะအဲ့ဒီလိုဟောတဲ့အခါသီလပြည့်ခြင်းရဲ့အပြစ်တို့သီလနဲ့ပြည့်စုံခြင်းရဲ့အကျိုးတို့သီလဆောက်တည်ပုံတို့ဟောတော့အပြစ်ကိုကြောက်အကျိုးကိုရယူခြင်းတော့ဆောက်တည်ပုံဟောတဲ့အတိုင်းတရားနာရင်သီလကိုဆောက်တည်ပြီးတော့လိုက်ငါဒီကနေ့ကစပြီးသူ့အသက်ကိုမတတ်တော့ဘူးသူ့ဥစ္စာမကိုးတော့ဘူးဒါတော့အပြစ်ကြီးမှမသိဘူးတော့ဘာလို့နော်အဲ့လိုဆင်ញင်ပြီးတော့တရားနာရင်တရားနာပုဂ္ဂိုလ်ရဲ့စိတ်ဟာတခါနဲ့သီလဆောက်တည်လိုက်တာတော့မှမြတ်စွာဘုရားကသီလပြီးသမာဓိပညာဟောဖို့ပေါ့သို့တော့သမာဓိပညာဆိုတဲ့နိက္ခမမဟောသေးဘူးဘာလာတဲ့တက္ကကထာနော်တက္ကကထာဆိုတာဒါနသီလကြောင့်ရောက်ရမယ်နတ်ရွာသူဂတိစီစိန်အကြောင်းကိုဘုရားတရားကြားတဲ့ညဟောပေးရတယ်နတ်ပြည်စီစိန်အကြောင်းတရားအဲ့ဒါဟောပေးလိုက်တာဘာဖြစ်လို့ဒီပုထုဇဉ်တရားနာတဲ့ပုဂ္ဂိုလ်ရဲ့စိတ်မိမိပိုင်ရင်းစွဲဖြစ်သောလူကာမမှာပိုင်ခွင့်ရှိသောနတ်ကာမဘက်ကိုစိတ်ကြီးဟူသောဟုတ်လားတရားကိုဆွဲလာခဲ့ဒါမှမဟုတ်လေမိမိပိုင်တဲ့ဝတ္ထုကာမပေါ်တွေ့တာတဲ့လောဘပယ်နိုင်မှဟိုဘက်ကသမာဓိပညာကပွားလို့ဖြစ်တာသီလနဲ့သမာဓိပညာဟာမတူသီလကမိမိပိုင်တဲ့ပစ္စည်းပေါ်ဘလောက်တတ်မဲ့ခြင်းလောက်တတ်မဲ့နေပါစေရှောင်ရမယ်ဒုစရိုက်ကိုရှောင်နေရင်ဒီပုဂ္ဂိုလ်သီလရှိနေတာပဲသမာဓိနဲ့ပညာကြတော့မိမိပိုင်တဲ့ဝိတုကာမတွေပေါ်မှာတွေ့တာတဲ့လောဘပယ်မှဟိုဘက်ကသမာဓိအောင်မြင်ပညာကအောင်မြင်ဖြစ်အဲ့ဒါကြောင့်မိမိပိုင်တဲ့ဝိတုကာမပေါ်တွေ့တာတဲ့လောဘပယ်နိုင်ဖို့ရန်စိတ်ကိုဆွဲလာတဲ့တရားနတ်ပြည်စည်းစိမ်တရားဟောတဲ့ဘက်ကကထာခြေသမီးတို့အဲ့ဒီလိုဒါနနဲ့သီလနဲ့ပြည့်စုံလို့ရှိရင်အ ਨੇ ဆုံးသတုမာရနတ်ပြည်မှာဖြစ်လိမ့်မယ်သတုမာရနတ်ပြည်ဖြစ်လို့ရှိရင်နတ်စည်းစိမ်ကဘယ်လိုနတ်ဘက်ကဘယ်လိုအချင်းကဘယ်လိုအကုန်လုံးမြတ်စွာဘုရားဟောလေပြီးတော့တာဝတိန်သာဘုံမှာရောက်ရင်ဘယ်လိုနတ်စည်းစိမ်ယာမာတုတိတာနတ်ပြည်စည်းစိမ်တွေကိုစီကပတ်ကုန်းဘုရားဟောလိုက်မြတ်စွာဘုရားမှာအာနာရှိငရဲအကြောင်းဟောလိုက်လို့ရှိရင်တရားနာတဲ့ပုဂ္ဂိုလ်ဒီငရဲအိုကြီးနာကထိုင်ကြည့်နေရလို့တခါလေနေရတယ်လို့ကိုပဲသူ့မှာအသိဉာဏ်တွေဝင်လာထိုအခါကျတော့ငါယခုဆောင်ထိန်တဲ့သီလကြောင့်ရမယ်နတ်ပြည်ဟာဒီလိုပါလားရခွင့်ရှိသောနတ်စည်းစိမ်နတ်ကာမမိမိရပြီးလက်ကင်ရှိနေသောလူကာမဒီနှမျိုးတွင်လူကာမသည်နတ်ကာမနဲ့နှိုင်းစာရင်မြေအိုးနဲ့ရွှေအိုးလောက်ကွာတယ်လူကာမကမြေအိုးလို့နော်မြေအိုးဟောင်းကြီးလို့နတ်ကာမကတပိတ်ပိတ်တောင်းနေသောရွှေအိုးအသစ်အဲ့ဒီလိုဖြစ်နေတာသူစိတ်ထဲမှာမြင်လာတော့ကဲလူတယောက်ဒီမြေအိုးကိုပိုင်တော့လူတယောက်ဒီဟောတာမင်းရရမယ်ရွှေအိုးဆိုရွှေအိုးကိုပြလိုက်ရင်သူစိတ်ထဲမှာပိုင်ရင်းဆိုမြေအိုးပေါ်တွေ့တာတဲ့လောဘနဲ့ပြီးတော့ပိုင်ခွင့်ရှိသောရွှေအိုးပေါ်မှာဟုတ်လားစိတ်ဟာလိုက်မယ်မဟုတ်လားညွန့်မယ်မဟုတ်လားလောဘတတ်ဒီတိုင်းဒီတရားနာပုဂ္ဂိုလ်ရဲ့စိတ်ထဲမှာနတ်သက္ကကထာနတ်စည်းစိမ်အကြောင်းမိမိရခွင့်ရှိတဲ့နတ်စည်းစိမ်အကြောင်းတရားနာလိုက်ရတော့မိမိပိုင်ရင်းစွဲဖြစ်သောလူကာမဘောမှာသာယာခုံမဲ့တတ်တဲ့စိတ်တွေနဲသွားတယ်နဲပြီးတော့ဒီတိုင်းပြစ်ထားလိုက်ရင်တော့နတ်ကာမကိုသွားပြီးတော့သာယာတဲ့လောဘဖြစ်မယ်ပေါ့မြတ်စွာဘုရားကသူ့ကိုလူတယောက်ဝိနည်းတယောက်ကိုတရားဟောရရင်အဲ့ဒီသူ့စိတ်ကခုဘယ်အချိန်နေရောက်နေပလဲကလည်းကြည့်ရအဲ့ဒီလူကာမပေါ်မှာသာယာတဲ့လောဘနဲသွားပြီးတော့အချိန်
နတ်ကာမပေါ်မှာตายရတဲ့လောဘမဖြစ်သေးခင်အချိန်ဒီမှာအချိန်ကောင်းမှယူပြီးတော့ကာမနံအာဒီနဝကထာဆိုပြီးတော့ဒေသနာအစဉ်ပြောင်းဟောရလူကာမနတ်ကာမတို့ရဲ့အပြစ်များပုံအပတ္တရာကာမဘူးဒုက္ခဘူးပါယတာအာဒီနောဣတ္တဘေယောလူကာမနတ်ကာမနှမျိုးလုံးပဲตายာွယ်ကလေးကနင်းနေလေးရဲ့တဲ့ဆင်းရဲဒုက္ခပူပန်ရတာအတိတ်များတယ်ဒါကိုတရုတ်တကောင်ပေါ်အောင်ကြည့်ပေါ့မိမိတို့တနေ့သမင်းနဲ့တတ်စားတတ်ဘယ်လောက်ကြာအောင်စားနိုင်15မိနစ်တည်းမပို့ဘူးထက်15မိနစ်ကြာဒီရတာအရတာရှိစားလို့ဇိမ်ဝါတံဖတ်တာဒုက္ခဝေဒနာဖြစ်နိုင်ရေးအတွက်တနေ့လုံးမနာရဘူးအလုပ်လုပ်ပါကဲဒုက္ခနဲ့ကျင်းလဲရတာဒုက္ခကတနေ့လုံးကျင်းရနာရီ24နာရီမှာ4နာရီကဲ7နာရီပဲအိတ်တာနော်16နာရီအလုပ်လုပ်ပါဟိုစားတော့တကယ်15မိနစ်နော်ဒီရတာယုံဆိုတဲ့ဝတ္ထုကာမကိုသာယာရေးအတွက်သာယာတဲ့ဒုက္ခဝေဒနာရရှိရေးအတွက်ဒုက္ခခံလိုက်ရတာ16နာရီလောက်ခံရတယ်ဒါတွေကိုပေါ်အောင်မြတ်စွာဘုရားအပတ္တရာကာမဘုဒုက္ခဘုပါယတာအာဒီနောဣတ္တပိညောတဲ့အဲ့ဒါလို့17ချက်လောက်ရှိတဲ့သင်္ဃာယနာတင်တဲ့လူကာမနတ်ကာမနှမျိုးလုံးသည်ပင်လင်ရှားမိကြီးနဲ့တူတယ်မွေအုပ်ခေါင်းနဲ့တူတယ်စတ်မွေအုပ်ခေါင်းနဲ့တူပုံအကျယ်ဟောလိုက်ရှားမိကြီးနဲ့တူပုံပေါ့လေပူပုံကိုဟောပေးလိုက်အဲ့ဒီလို17ချက်လောက်မြတ်စွာဘုရားကာမနာအာဒီနဝကထာအကျယ်ဟောလိုက်တော့တရားနာတဲ့ဝိနည်းရဲ့စိတ်ထဲမှာလူကာမကိုရောပိုင်ခွင့်ရှိတဲ့လူကာမကိုရောပိုင်ရင်းဆွဲဖြစ်တဲ့ပိုင်ခွင့်ရှိတဲ့နတ်ကာမကိုရောမိမိပိုင်ရင်းဆွဲဖြစ်တဲ့လူကာမကိုရောသူစိတ်ထဲမှာမိကြီးကဲကြီးလို့မွေအုပ်ကောင်းလို့အောင်းမိမိကြီးကဲကြီးမကင်ဝတ်မွေအုပ်ကောင်းကိုမနှင်းဝတ်တယ်လူကာမနတ်ကာမနှမျိုးလုံးပေါ်မှာမตายရဝတ်တော့အဲ့ဒီမှမြတ်စွာဘုရားကနိခမေအာနိတန္တကထာဆိုပထမနိခမကထာသမာဓိပညာသမထဝိပဿနာဒီပုဂ္ဂိုလ်ရဲ့ဇေယိုင်းနဲ့လိုက်လျောသောသမထကမ္မထံ40တို့ဒီပုဂ္ဂိုလ်ရဲ့ဇေယိုင်းနဲ့လိုက်လျောသောသမထကမ္မထံဖိဟောပေးတရားနာတဲ့ပုဂ္ဂိုလ်ကဇေယိုင်းနဲ့ကြိုက်တဲ့ကမ္မထံနာရတော့သိနှစ်သက်ပြီးတော့အဲ့ဒီသမထကမ္မထံကိုဘုရားတရားဟောရင်နောက်ကနှလုံးသွင်းလိုက်နှလုံးသွင်းလိုက်လို့သူရဲ့စိတ်ဟာဥပဒါရသမာဓိလောက်ရောက်မှဝိပဿနာကမ္မထံမှာလည်းပဲသူရဲ့အာတယဓာတ်ကခန္ဓာကမ္မထံနဲ့တော်တဲ့ပုဂ္ဂိုလ်ခန္ဓာကမ္မထံဟောပေးတာအာယတနာနဲ့တော်တဲ့ပုဂ္ဂိုလ်အာယတနာကမ္မထံတန်းနဲ့တော်တဲ့ပုဂ္ဂိုလ်သူနဲ့တင့်လျော်သောကမ္မထံတရားဝိပဿနာကမ္မထံတရားဟောပေးတော့လုံးတိုင်းဒီတရားနာတဲ့ပုဂ္ဂိုလ်ကလည်းနှစ်သက်တလုံးမှဟုတ်လားမပြည့်ရနိုင်တရားနာရင်ဝိပဿနာကမ္မထံစည်းပြန်လိုက်လို့နိဝရဏ5ခုပွာပြီးတဲ့အတွက်သူစိတ်မှာဂုံအင်္ဂါ5ချက်တဲ့ကံလာမုဒုဝိနိဝရဏဥဒကပတ္တနာဆိုတဲ့ဒီငုံဂုံ5ချက်နဲ့စိတ်ကပြိုးပြက်တလက်ဖြစ်နေတဲ့အချိန်မှာကိုယ်နဲ့ကပြောတဲ့ဣဒံခောပန္နဘိက္ခဝေအများဖြင့်တပါးရဲ့ဆိုရင်ဣဒံခောပန္နဘိက္ခုဒုက္ခံအရိယသစ္စာဇာတိပိဒုက္ခစသည်ဒီစာ၄ဘက်အချင်းဟောပေးလိုက်အဲ့ဒါကိုပင်လင်သာမုတ်ကံတိကသစ္စာဒေသနာကိုပြတဲ့သစ္စာ၄ပါးပြတဲ့ဆိုတာသစ္စာ၄ပါးကိုအကျဉ်းအားဖြင့်ဓမ္မစကြာလာတဲ့အတိုင်းသံခိတ္တရုစီပုဂ္ဂိုလ်အားဟောပြဒီပုဂ္ဂိုလ်ကဝိဒါရရုစီပုဂ္ဂိုလ်ဖြစ်ခဲ့တော့ဒီဓမ္မစကြာမှာလာတဲ့ဇဂတိမာတိကာတဘောထပြီးတော့ဟိုမဟာတတိပဌာနသုတ်ကလာတဲ့အတိုင်းဝိဒါရပဒဘာဇဏီအနေနဲ့တရားတစ်လုံးဒုက္ခသစ္စာမှာချဲ့၍ဟောသမုဒယနိရောဓမက်ကချဲ့၍ဟောလို့တရားနိဂုံးလဲသစ္စာ၄ပါးဟောလို့လဲဆုံးရောထိုပုဂ္ဂိုလ်ဒီဘယ်လိုနည်းနဲ့မှဖြတ်မရတော့ဒုက္ခသစ္စာမှသိတဲ့ဉာဏ်သမုဒယသစ္စာမှနိရောဓသစ္စာမှမက်ကသစ္စာမှဘယ်လိုမှဖြတ်မရတဲ့အသိဉာဏ်ခေါ်တဲ့မဲ့ဉာဏ်ဖိုးဉာဏ်
ဒီပုဂ္ဂိုလ်သဏ္ဍာန်မှာပေါ်လာနော်အဲ့ဒီဟာကိုအရိယာမဲ့ဖို့ရောက်အရိယာသောတာပတ္တိမဲ့ဖို့ရောက်တော့သောတာပန်ပုဂ္ဂိုလ်ဖြစ်ဒီလိုခေါ်ရဒီတော့သစ္စာ၄ပါးကမ္မထံစည်းပြန်ခြင်းလင်အဲ့ဒီလင်္ကာ၄ပုဂ္ဂိုလ်အရာဆောင်၍နှလုံးသွင်းကြည့်ပါအဲ့ဒီတွင်ရှေ့နှစ်ပုတ်အရာဒုက္ခနဲ့သမုဒယသစ္စာကိုတရားသားကိုမြင်ပြီးတဲ့အခါထိုဒုက္ခသစ္စာသမုဒယသစ္စာတရားတို့ဖြစ်ပြီးလင်းချုပ်ပြောက်ကြသောကြောင့်အနိစ္စဧကံမှန်ကုန်သောအဖြစ်အပျက်တို့ဖြင့်အနိစ္စခံရသောကြောင့်ဒုက္ခဧကံမှန်ကုန်သောအစိုးမရအလိုတို့မလိုက်ပါငါအတ္တမဟုတ်သောကြောင့်အနတ္တဧကံမှန်ကုန်သောလို့အနိစ္စဒုက္ခအနတ္တဒီဒုက္ခသစ္စာသမုဒယသစ္စာနှစ်ပါးကိုဤကုံသိမ့်ပေးပါအဲ့ဒီလိုဆိုရင်ထိုပုဂ္ဂိုလ်သည်ပညာဘူမိဝိပဿနာပညာရဲ့ကျက်သားရာတစ်ချက်ကြီး6နယ်လေကွက်ကြီး6ကွက်မှာသစ္စာကြီးဟုသောလေကွက်၌သူရဲ့ဝိပဿနာဉာဏ်ပညာကြီးဟုသောစင်မြူတော်ကျက်သားတာပါပဲတဲ့ဒီလိုကျက်သားနိုင်အောင်နော်ဝိပဿနာဉာဏ်ပညာကြီးဟုသောစင်မြူတော်ကိုကြောင်းเสียတစ်ချက်ကြီး6ခုအနေနဲ့မြတ်စွာဝိသုဒ္ဓိမဲ့မှာပေါ့လေစုပြထားတာနိကေငါရမှာဟောတဲ့ဒီဝိပဿနာဉာဏ်ပညာရဲ့ကျက်စားရတစ်ချက်တရားတွေကိုစုလိုက်ရင်ဟောဒီလို6ပါးခန္ဓာသို့မဟုတ်အာယတနာသို့မဟုတ်ဓာတ်သို့မဟုတ်သစ္စာသို့မဟုတ်ဣန္ဒြေသို့မဟုတ်ပဋိစ္စသမုပ္ပါဒီ6ချက်နဲ့သာနိုင်အောင်ကြည့်ထားရင်ဒီအပေါ်မှာဓွာယာအာယုံဝိညာဉ်ဖန်တာဝေဒနာတဏှာစေတနာသိညာဝေဒနာသိညာစေတနာတဏှာဓာတ်ခန္ဓာဆိုတဲ့အနည်းနည်းဒီ6ခုကနေပြီးဖြာထွက်ပြီးတော့ဝိပဿနာရှုဖို့အနည်းနည်းတွေအကုန်သားလေသွားတယ်နော်အဲ့ဒီထဲမှာသဒုဋ္ဌမြောက်ခန္ဓာအာယတနာဓာတ်သစ္စာဆိုတဲ့ပညာဘူမိကိုမိမိဉာဏ်မှီသမျှဘုန်းကြီးပြောပြပြီမိမိတို့လည်းဉာဏ်မှီသမျှတရားနာပြီးကြပြီဉာဏ်မှီသမျှလိုက်ပြီးတော့အသိဉာဏ်ထိုးထွန်းအောင်ယင်းလင်္ကာ၄ပုဂ္ဂိုလ်ဟောဒီအတန်ဖန်းဆက်တွေကထုတ်ပြီးတော့ကြည့်၍နှလုံးသွင်းကြပါသူတော်ကောင်းတို့